Okay, di kharo general ROS2 service server code ko shi me server code ko yi me so di ma server packet XML လို့ပြင်စရာမလိုတော့ဘူး Cmailex ကတော့ HTTP ထည့်ပြီးရှိရမှာပေါ့နော်အဲ့တော့ service server SCR service server.c++ ဟုတ်ပြီ service server ကိုလည်းကျွန်တော် document ကနေပဲကူးလိုက်မယ်ရေးနေတိတ်ကြနေမယ်ဒီတကယ်တော့ service to topic တို့ရေးတဲ့နည်းလမ်းတွေကကျွန်တော်ပြတဲ့နည်းတင်မှာမဟုတ်တခြားနည်းတင်နဲ့လည်းရေးလို့ရတယ်เนาะကျွန်တော်ဒီအခု service မှာ function ပဲသုံးတာနဲ့ class မသုံးတော့เนาะ class နဲ့ရေးလဲရတယ်ဘာမှမဖြစ်ဘူးနည်းလမ်းတွေကအသေးမဟုတ်စိတ်ကြိုက်ကိုယ့်ရဲ့ robot မှာအဆင်ပြေသလိုစမ်းသပ်ပြီးတော့ရေးသားနိုင်တယ် okay ဒါဒီတို့ server code ပေါ့เนาะ server code ကိုတစ်ချက်စမ်းစစ်ကြည့်အောင် server code ကလည်းဒီတိုင်းပဲ main function နဲ့ corporate function တခုပဲပါတယ် class အသုံးပြုပြီးမြေထား main function ထဲမှာပါလဲအတူတူပဲ node တစ်ခုတည်ဆောက်ရမယ် node ကိုနာမည်ပေးလိုက်ကြိုက်တဲ့နာမည်ပေး as you like ပဲပြီးရင် service server တခုတည်ဆောက်ရမယ်เนาะအဲ့တော့ service server service လို့မရေးပါနဲ့ service server လို့ရှိလို့လည်းရเนาะ service server ဟုတ်ပြီအဲ့တော့ service server ကဒီ node မှာပဲ create service ဆိုပြီးတော့ဘယ် data type ကိုသုံးပါလဲကျွန်တော်တို့ရဲ့ custom service type ပေါ့နော်သတင်းပို့မယ် @3in ဆိုတဲ့ form လေးကိုသုံးမယ် service name တော့တူရမယ်နော်ဒါ service server ရဲ့ name နော် topic လို့ပဲဒီ service server ကို run တဲ့အခါဘယ်လို run လဲဆိုတော့ service request ရောက်လာတာနဲ့ run မဲ့ function လေးတစ်ခုရေးပေးရမယ်အဲ့ function ကို callback function လို့ခေါ်တယ်အဲ့ function ကိုအဲ့ function ရဲ့ address ကိုဒီမှာထည့်ပေးရမယ်เนาะ function ကတော့အပေါ်မှာရှိထားပါတယ်เนาะအဲ့တော့ topic တော့ဆိုလက်ခံတဲ့ကောင်မှာ callback function ရှိတယ် message ရောက်လာတာနဲ့ဘာလုပ်မလဲservice မှာကျတော့ server ဘက်မှာ callback function ရှိတာrequest data တွေရောက်လာတယ်ဘာလုပ်မလဲညာလုပ်မလဲစသဖြင့် function ထဲမှာရေးထားတာဖြစ်ပါတယ်ပြီးလို့ရှိရင်เนาะအောက်မှာတော့information တစ်ကြောင်းရေးထားတယ် console မှာပြီးရင် RCS CPP spin ဆိုပြီးတော့ node object ကိုထည့်ထားတယ်เนาะဒါဆိုရင် ROS system ရှိနေတဲ့ရွေ့เนาะဒီ server node ကြီးရှိနေမယ်သူ့ကိုဘယ်ကောင်ကပဲ request လာလို့ service name တူမယ် data type တူမယ်ဆိုလို့ရှိရင်သူဒီမှန်မှန်ကန်ကန် response ကိုပြန်ပေးမှာပေါ့ behind the scenes ပေါ့เนาะ shutdown တော့ဘယ်တော့မှမရအောင် spin လုပ်နေတာဟုတ်ပြီဒါဆိုရင် topic တုံးကcallback ကဘယ်လိုခေါ်ရလဲဆိုတော့ message queue ထဲမှာ message ရောက်လာတိုင်းမှာ callback ကိုခေါ်တာအခုကျတော့အဲ့လိုမဟုတ်ဘူး request ရောက်လာမှာခေါ်မှာအဲ့တော့ client ကို run လိုက်တဲ့အချိန်မှာ run ပြီးမှာပေါ့ဒီ service ဒီ callback function တခြားနောက်ထပ် client ကလည်း service ကို call မယ်ဒါမှမဟုတ် terminal နေ service ကို call မယ် data ထည့်ပြီးတော့ connect သုံးလုံးထည့်ပြီးပို့လွှတ်လိုက်မယ်ဆိုလို့ရှိရင်ဒီကောင်က call ပြီးမှာเนาะအလုပ်လုပ်တာဒီကောင်အဲ့လိုလုပ်တယ် okay ဒါဆိုသူ့ကိုကြည့်အောင်ကြည့်တော့ကျွန်တော်ခုနကတော့ရှေ့ဗီဒီယိုမှာတော့ပြောခဲ့တယ်အဲ့တော့ကျွန်တော်တို့ရဲ့ @3in ဆိုတဲ့ကောင်ကြီးက main class file ကြီးဖြစ်တယ်လို့သူ့မှာ component နှစ်ပိုင်းရှိတယ် request နဲ့ response ပေါ့နော်အဲ့ကောင်တွေလည်း theory ကပြောမှာဆိုရင်အဲ့ကောင်တွေလည်း class တစ်ခုစီပဲအဲ့ကြောင့်တစ်ခုစီဆွဲထုတ်လို့ရတယ်အဲ့တော့ဒီ add ဆိုတဲ့ callback function မှာကျတော့ request တစ်ပိုင်း response တစ်ပိုင်းသူ argument အနေနဲ့ထည့်ထားတယ်နော်constant point ထားပါတော့။ဟိုဒီ type ကပါလဲဆိုတော့ tutorial interface SRV ရဲ့ @3in ထဲမှာ request type သူဒီ response type အဲ့တော့ request object နဲ့ response object pointer နှစ်ခုရတာပေါ့။ဟုတ်ပြီဒါဆိုရင်ကျွန်တော် response မှာပါရှိတယ် sum ဆိုတဲ့ခေါင်းရှိတယ်။ response တွေက sum ဒီ request A နဲ့ B နဲ့ C နဲ့ကိုပေါင်းတာဒါပဲပြီးသွားပြီဆက်လန်เนาะrequest ရလာတဲ့တပြိုင်နက်တည်းမှာ response မှာကျွန်တော်တို့ထည့်ခြင်းတဲ့ဟာကိုထည့်ပေးလိုက်တာပဲတကယ်တော့တခြား algorithm နဲ့လုံးစရာကိစ္စရှိမယ်ဆိုလုံးမှာပေါ့နော်ပြီးမှလုံးပြီးလားမပြီးလားအခြေအနေပြန်ပြောမယ်ဆိုရင် response ကိုတွားပြီးတော့တန်ဖိုးတစ်ခုထည့်ပေးလိုက်ဒါဒီလိုနည်းလမ်းနဲ့တွားလို့လည်းရပါတယ်เนาะအခုကတော့တန်းပြီးတော့သူထည့်ပေးလိုက်တာပေါ့နော်ဘာ algorithm မှမရှိစမ်းပြီးတော့ demonstrate လုပ်ပြတော့အောက်က RCS CPP info တော့ဘာမှမဟုတ်ဘူးconsole မှာစာလေးတွေလာပြဖို့ငါဒါလေးတွေရတယ်ငါဒါလေးတွေပြန်ပို့လိုက်တယ်လို့ပြောလိုက်တာတကယ်တော့ဒီ response လေးကိုထည့်လိုက်တကယ်တော့ service server ရဲ့အလုပ်က response လေးကိုထည့်ပေးလိုက်တာနဲ့ကိစ္စပြီးသွားပြီအဲ့ဒါပဲเนาะဒါဆိုရင်ခုနက request အပိုင်းဒီမှာ response ကိုတန်းပြီးတော့ရပြီပဲเนาะဒီမှာ response တန်းရလာ return အနေနဲ့ပြန်လာအဲ့ဘာဖြစ်လို့လဲဆိုတော့ဒီမှာ response ထဲကို assign လုပ်ပြီးထည့်ပေးလိုက်လို့เนาะ okay ဒါဆိုရင်ဒီ program လဲ run မယ်ဗျာ run မယ်ဆိုတော့ Cmailex ကိုတော့ဖွင့်မယ် Cmailex မှာဘာလုပ်ဖို့လိုလဲဆိုတော့ add executable element target dependency ဆိုတော့ okay control V service server ပေါ့
server ဒီကောင်တော့ server လို့ပဲနာမည်ပေးမယ်โอเคเนาะဟုတ်ပြီအဲ့တော့ service server ကိုတစ်ချက်ပြန်စစ်မယ်ကျွန်တော်ခုန client server လို့နာမည်ပေးလိုက်တဲ့အတွက် control F server server เนาะဒီနှစ်ခုပဲရှိရတယ်โอเคအဲ့ဆိုရင်ပေးလို့ကြည့်အောင်ပေးလို့မယ်ဆိုတော့ထုံးစံတိုင်းပဲခုံ back โอเคပေးလို့ပြီးပြီဆိုတော့ခါကြတော့အခု service ကိုအရင်ဆုံး run ကြည့်မယ်နော်မရသေး service ကိုစောင့်နေတာစောင့်ရတယ် file နဲ့ဆိုတော့သူတောက်ချောင်းစောင့်နေအခုကျွန်တော် server ကို run မယ် ROS2 run ပတ်ကြီးနေရပါပါလိမ့် service test server run နော်အဲ incoming request ရတယ်တွေ့လား AR2 တွေ BR3 တွေ CR4 တွေ response ပြန်ပေးလိုက်တယ်9နဲ့ service ပဲတော့ကြည့်အောင် sam9 တွေ့လားโอเคအခုနောက်တစ်ခါထပ်ခေါ်မယ်ဒီတစ်ခါ100နဲ့200နဲ့300နဲ့ပေါင်းမယ်100ရယ်200ရယ်300ရယ်ပေါင်းမယ်โอเค sam 600ရယ်เนาะဒါဆိုရင်ကျွန်တော်တို့ service server client က data box ကိုအလုပ်လုပ်နေပြီဆိုတော့ correct ကြည့်အောင် correct ကမြင်နိုင်မလား correct ကတစ်ခါလေး topic ပဲမြင်နိုင်တာရှိတယ် ROS1 မို့ ROS1 ROS1 တော့က ROS2 brand ဖြစ်သွားတယ် RQD grab RQD grab okay service ကိုမြင်နိုင်သလားတစ်ချက်ကြည့်မယ် topic တဲ့ 3 in server ဆိုရက်เนาะဒီဘက်က service node ပဲတွေ့ရအောင်เนาะဘာလို့ဆိုတော့ client node ကတော့မတွေ့နိုင်ဘာလို့ဆို program ကအရင်မြင်တာမဟုတ်လို့ run meter နဲ့ထွက်သွားမှာလေဒါကြောင့်မို့လို့ပါ okay ဒါဆိုရင်ကျွန်တော်တို့ service server client ရေးတက်ပြီးကိုယ်တိုင်စောက်ထားတဲ့ service message ကိုအသုံးပြုပြီးတော့ service client service server သုံးတက်ပြီးပေါ့နော်တကယ်တော့ service တို့ action တို့ဆိုတာကသူ့မှာပါတဲ့ private service တွေ private action တွေသုံးတာနည်းပါတယ်ကိုယ်တိုင် service message ကိုတိစောက်ပေးဖို့လိုပါတယ် topic ကသာလျှင် private ကိုသုံးလို့ရတာဘာဖြစ်လို့လဲဆိုတော့သူ့မှာ private လုပ်ပေးတာကအများကြီး service ကြတော့ကျွန်တော်တို့ကဘာကိုပို့ချင်တာ request ပို့ချင်တာဘာကို response ပြန်လို့ချင်တာဆိုတော့ခါကြတော့ဒါမျိုးကြတော့ကိုယ်တိုင် service file ကိုဖန်တီးမှပို့ပြီးတော့အဆင်ပြေတယ်ဥပမာအဖြစ်ကျွန်တော်တို့ကဗျာsensor data တွေပို့ချင်တာပြီးလို့ရှိရင်ရရင်ရတယ်မရရင်မရဘူးပြန်ပြောဆိုဒါဆို return type က boolean နဲ့လည်းတွားရင်တွားမှာ server ကနေ response ပို့မှာဒါဆိုမရသေးရင်ထပ်ပို့မယ်ရရင်ထပ်မပို့နဲ့တော့ဒါမျိုးလေးတွေ program ရေးချင်တဲ့ asynchronous ပေါ့နော် communication လုပ်ချင်တယ်ဆိုရင်ရတာပေါ့နော် topic ကတော့တကယ်ကတော့လိုမလိုတောက်လျှောက် publish လုပ်တာတော့ bandwidth ကျူတယ် network မှာ network traffic ပေါ့နော်ပိုများလာစေတယ် bandwidth တက်လာစေတယ် service ကတော့လူမှာပဲဆက်သွယ်တယ်မေးမှာပဲပြောမယ်ဗျာမမေးမပြောเนาะအများတိုင်းဟောပြောနေတာမျိုးမဟုတ်ဘူးမေးမှာပဲပြောမယ်အဲ့တော့ bandwidth တက်တာတယ်ပေါ့နော်အဲ့တော့ဒီနီလန်ကိုအသုံးပြုတယ်နောက်ထပ်နီလန်နိုင်ရတော့ DF2 action ကိုကြတော့ intermediate သင်ခန်းစာမှာထည့်ပြရမယ် okay ပါ thank you